ရှားကြီးမျက်တန်တဲ့ပါတာပြန်တဲ့မိမတို့ကြောင့်စင်မွန်တီဘူဗာရဲ့ second sex အပိုင်း15ရှားကြီးတဲ့တက်ဆိုင်သူများထံမှအီစာအုပ်ဖတ်ရှုခွင့်ပြုပါလို့ခွင့်တောင်းလိုက်ပါတယ်ရှင်ဒီစာအုပ်မှာတော့စောင်းမအလုံးပေါင်း49ပုဒ်ပါရှိပါတယ်မိခင်ပြူရဲ့စိတ်ဓာတ်ဘေဓာတ်ပရိသေရီဆောင်စဉ်ကာလမှာမိမငယ်ရီချင်းချင်းတက်ကြပုံမျိုးနဲ့ပတ်သက်လို့မျိုးစားကတော်ကြီး Apprentice ကသူ့ရဲ့အမတ်တရားမှတ်တမ်းမှာဖော်ပြထားတာရှိပါတယ်။အိမ်သူအိမ်သားများကဂရုတစိုက်ချင်းချင်းဌာနနဲ့ပြုစုကြသည့်အခါ၌ပထမကိုဝင်ဆောင်စားတွင်ဖြစ်လေရှိသည့်လက္ခဏာများမအီမသာဖြစ်ခြင်းပြုတ်အံ့ခြင်းတုန်လှုပ်ခြင်းနှင့်အခြားသောဝေဒနာများတိုးလာခဲ့ပါသည်။အခြားသူများအဖို့မပြောတတ်တော့လဲကျမဖို့မှမူထိုတန်းဖြစ်ပါသည်။ကျမမှာအမေကြောင့်ထိုအဖြစ်ကိုသတိထားခဲ့မိခြင်းဖြစ်ပါသည်တနေ့တွင်အမေနှင့်အတူထား၍ထမင်းစားကြစဉ်အမေကတမီကုန်းဝင်းဆောင်တော့မှာဘာများထူးထူးထွက်ထွက်တောင်းတတာရှိတယ်လဲဟုကျမကိုမေးပါသည်ဟွန်းဟွန်းဘာမှထူးထူးထွက်ထွက်အာသာမရှိပါဘူးမမေးရဲ့ဟုကျမကပြောပါသည်အိုးဘယ်ဟုတ်ရမှာလဲတခုခုကိုတော့ချင်းချင်းတတ်ကြတာပဲတမီသတိမထားမိလို့နေမှာပါနေအောင်ဒီလိုဆိုရင်ညရောက်ခမနဲ့တိုင်ပင်ရအောင်မယ်ဟုပြောပါသည်မကြမီခမီးခမန်းနှစ်ယောက်ကျမကိစ္စအတွက်ခေါင်းချင်းဆိုင်နေကြသည်ကျမဤခင်မုန်းကလည်းသူ့အတွက်ဝက်ကောင်းကလေးနှင့်ကလေးငယ်တယောက်ကိုမွေးပေးမိကိုစိုးရိမ်နေဟန်ရှိပါသည်ထို့ကြောင့်သူကလောရာမင်းပါကိုချင်းချင်းတက်တယ်လဲပြောအမနာနဲ့ကိုဝင်ရှိစဉ်ချင်းချင်းတက်သည်ကိုဖြည့်စွမ်းမပေးခဲ့သဖြင့်ဒုက္ခရောက်ခဲ့သည့်သူ့မိတ်ဆွေများကြီးတွေ့ခဲ့ဘူးသည်ဟုပြောပြန်ပါသည်သူတို့ပြောပြန်များလာသောအခါကျမစိတ်ထဲတွင်ဘာလို့လို့ဖြစ်လာပါသည်ထို့ကြောင့်ကိုဘာကိုချင်းချင်းတတ်တယ်လဲဟုကိုဘာသာကိုပြန်စဉ်းစားကြည့်ပါသည်တို့ရရင်စဉ်းစား၍မရပါတနေ့တွင်ဘူးနနက်သည်စားခြင်းစိတ်ပေါက်လာပါသည်မှန်ပါသည်ကျမသည်နနက်သည်ကိုချင်းချင်းတတ်နေကြောင်းသိလာရပါသည်ပထမတော့တန်မှန်လောက်အောင်မိတော့လဲရာသည်မဟုတ်သဖြင့်နနက်သည်ရှာမတွေ့သည့်အခါတွင်မူထို့ချင်းချင်းတတ်မှုမှာပို၍ပြင်းပြလာကြောင်းကိုတွေ့ရပါသည်ထို့အာသာဆန္ဒမပြည့်ခဲ့လင်ဒီသွားတော့မီလာဟုပင်ထင်ရလောက်အောင်စိတ်ထဲတွင်တောင်းတလာမိပါသည်နောက်ဆုံးတွင်နာနတ်သည်တလုံးကိုရှာ၍ရလာပြီးခွဲပေးပါသည်သူရရင်တကယ်စားမီလို့တော့ကကျမမစားချင်တော့ပါဟွန်းမစားချင်တော့ဘူးစားလို့လည်းမရဘူးဟုဆိုကကျမကပကံကိုခက်ဝေဝေးသို့ထားခန့်လိုက်ပါသည်ထိုမြမကမခံနိုင်တော့သဖြင့်ဖြတင်းပေါက်တွေကိုဖွင့်အနှံ့ပြအောင်ရေမွေးတွေဖြန့်စသဖြင့်လှုပ်ရပါသည်ကျမသည်ဘာကြောင့်မှမသိထိုအနှံ့ကိုချက်ချင်းမုံသားပါသည်ပို၍ထူဆန်းသည်မှာထို့နောက်မှစ၍နနက်သည်ကိုမစားချင်တော့လောက်အောင်ဖြစ်သွားခြင်းဖြစ်ပါသည်ကိုဝင်ရှိစဉ်မှာတိတ်ပြီးကြင်ကြင်တနာပြုစုခံရတဲ့မိမတွေဒါမှမဟုတ်ကိုကိုကိုတိတ်ကူးဆိုင်နေတဲ့မိမတွေမှာအဲ့ဒီလို on လုံးလာတဲ့စိတ်မျိုးတွေများကြီးပေါ်ပေါက်လာတတ်ပြီးကိုကိုကိုတိတ်ကူးဆိုင်တဲ့မိမတွေဂယူးဆိုင်မခံရတဲ့မိမတွေမှာအလွယ်တကူတတ်တောင့်တတားရှိတတ်တာကိုတွေ့ရပါတယ်ပရန်စီစတေးဆိုကိုဝင်ဆောင်တာဟာတိတ်ကိုလွယ်ကူတတ်တာပါတယ်ကိုဝင်တခါဆောင်ရတာကိုစကားပြောရတာလားမပင်ပန်းဘူးလို့ဆိုရှိပါတယ်ကိုဝင်ရင့်မာလာဒီနှင့်အမြအမိခင်လောင်းနဲ့တရီသားရဲ့ဆက်ဆံရေးဟာလည်းပြောင်းလဲလာခဲ့ပါတယ်တရီသားကမိခင်ရဲ့ဝန်ကြားတိုင်းမှာအခြေတကျရှိသွားပြီလေကိုဝင်ကစနစ်နှစ်ခုဟာတစ်ခုနဲ့တစ်ခုအပြန်အလှန်အပေးယူသဘောနဲ့ညှိနှိုင်းနေထိုင်လို့ရသွားပြီဆိုတဲ့သဘောပေါ့သူတို့နှစ်ဦးကြားမှာဇီဝဆိုင်ရာညှိနှိုင်းမှုရရှိသွားတဲ့အတွက်မိခင်ဟာကိုကိုကိုဟန်ချက်ညီအောင်ထိန်းသွားနိုင်ပြီပေါ့သူ့ကိုတစုံတယောက်ကဝင်ရောက်နှောက်ယှက်နေတယ်လို့လည်းမခံစားရတော့ဘူးပေါ့သူ့ကိုဘယ်တစုံတယောက်ကမှပိုင်ဆိုင်နေတယ်လို့လည်းမထင်ရတော့ဘူးပေါ့မထင်ရတဲ့အပြင်မိမိခန္ဓာကိုယ်ရဲ့အသီးပွင့်ကိုပိုင်ဆိုင်သူဟာမိမိကိုယ်တိုင်မာကလားလို့လည်းထင်မှတ်သွားပြီပေါ့ကိုဝင်ဆောင်ဆောင်မှာတော့သူကတမန်မိမတယောက်ပဲဖြစ်နေပြီသူ့ကိုယ်ရင်းမှာရှိတဲ့လျှို့ဝှက်တဲ့လှုပ်ရှားမှုကြောင့်သူစိတ်ညစ်ရတယ်ဒါပေမဲ့နောက်မှာတော့သူဟာမိခင်လောင်းရဲ့လို့မှတ်မှတ်သားသားဖြစ်လာပြီအခုလိုနုနုနဲ့နဲ့တိမ်မွေးနေရတာကမိခင်ဆိုတဲ့ဂုံချက်ဒီရင်နဲ့အမှန်လက္ခဏာတစ်မျိုးဖြစ်နေတယ်ဆိုတာကိုသူသဘောပေါက်သွားတော့တယ်သူ့ရဲ့အာနယ်နုနဲ့မူဟာပိုပြီးထင်ရှားလာလေလေအရာရာကိုခွင်လွတ်နိုင်လာလေလေဖြစ်လာခဲ့တယ်မိမတော်တော်များများဟာကိုဝင်ရင်မာလာသည်နည်းအများငြိမ်းချမ်းမှုကိုရလာကြတယ်သူတို့အဖြစ်ကိုသူတို့ခြေနဲ့ရောက်ရဲလာကြတယ်လူစဉ်ခါတော့ငါတော့သူတို့ခန္ဓာကိုယ်ကိုအရေးတကြီးကြီးလှုပ်ချင်ကြတယ်တို့တိုင်အောင်လူတွေရှိမှဆိုရင်သူတို့ကိုသူတို့ရဲရဲကြီးမဆိုင်ရဲဘူးရဲရဲမယုံရဲဘူးအဲ
ကိုဝင်းရဲ့လာပြီဆိုတဲ့အခါကျတော့သူတို့ကိုသူတို့ရဲရဲစစ်စစ်ကြည့်လာရဲကြတယ်ရဲရဲကယူဆိုင်ရဲလာကြတယ်ဒီလိုနေဖို့ဒီလိုကယူဆိုင်ဖို့ဟာသူတို့ရဲ့ပိုင်ဆိုင်ခွင့်ဖြစ်လာပြီလေသူတို့ကိုသူတို့ငဲ့ညာနေတာဟာသူတို့အတွက်မဟုတ်ပဲပိုက်သေးကခလင်းငယ်အတွက်ဆိုတာကိုသူတို့ဖာသာသဘောပေါက်လာကြတယ်အလုံးမလုံးလို့လည်းအကြောင်းမဟုတ်တော့ဘူးတခြားသူတွေအတွက်မစင်စားတော့ရင်လည်းပြည့်
ကိုဝင်စားမျိုးသမီးရဲ့အာယုံဟာသူ့ဝင်ပိုက်ထဲမှာပဲရှိနေတယ်သူတို့ကိုသူတို့ရှင်တန်းထကြွနေဖို့ရေးကြည့်တယ်သူတို့မှာအားလည်းရရသွားတယ်ကိုဝင်စားမျိုးသမီးရဲ့အာယုံဟာသူ့ဝင်ပိုက်ထဲမှာပဲရှိနေတယ်သူ့ဝင်ပိုက်ထဲမှာကလင်းငယ်ရှိနေတယ်ဆိုတာကိုသိနေတဲ့အတွက်သူ့မှာကုံလုံးကျွဲဝနေတယ်လို့ခန်းစားနေရတယ်တပါတော့ဟယ်လန်ဒရိုက်ရဲ့လူနာတယောက်က ဝင်ပိုက်ထဲမှာကိုဝင်ရှိတာဟာဆောင်းထဲမှာမီးလင်းဖို့ကလေးတစ်လုံးနဲ့နေရတယ်လို့ပဲအဲ့ဒီမီးဖို့ကလေးဟာကိုတယောက်တည်းအတွက်ကိုစိတ်တိုင်းကြသုံးနိုင်ဖို့အတွက်လို့သိရတယ်လို့ပဲတနည်းပြောရရင်နှွေပူပူကြီးထဲမှာအင်းပြားတဲ့ဆန်းရည်ကိုချိုးလိုက်ရတယ်လို့ပဲရှင်ထဲမှာအေးသွားတယ်လို့ပြောပြပါတယ်ဇနီးမယားတယောက်နေနေတော့ငါတော့သူဟာယောက်ျားပေါ်မှာမိကိုအားထားနေခဲ့ရတယ်ခုတော့သူဟာယောက်ျားရ
ပရိသေရဲ့နောက်ဆုံးဆင်းရောက်လာတဲ့အခါမှာတော့မိခင်နဲ့ကလေးရဲ့ကြားထဲမှာတယောက်ကိုတယောက်ခွဲခွာကြရတော့မယ်ဆိုတဲ့နမိတ်တွေထင်လာတယ်။မိခင်နောက်ဟာကလေးငယ်ရဲ့ပြမဆုံးသောလှူရှားမှုကိုခံစားလာရတယ်။ကမ္ဘာလောကကြီးရဲ့ထိတွေ့ခြင်းမရှိအောင်သူ့ကိုပိတ်လောင်ထားတဲ့တအိမ်နိုင်ငံကိုကန်ကြောက်လိုက်တယ်။သူ့ရဲ့ကန်ကြောက်မှုကိုခံစားလာရတဲ့အခါမှာလူကိုလိုက်ပြီးခံစားချက်မျိုးမျိုး
အချက်ပြမှုကိုကြည့်ပြီးအံ့ဩနေတယ်။ချိုးကကြတော့လေသူ့ကိုယ်ထဲမှာသူမဟုတ်တဲ့သတင်းတရားစံတဦးရှိနေပါလားဆိုပြီးမနစ်မြိုခြင်းဖြစ်ရတယ်။အခြေခံတတ္တဝါကလှုပ်ရှားလာတာနဲ့တရီသားနဲ့မာတာမိခင်ရဲ့ကိုခန္ဓာတို့ပေါင်းစည်းမှုဟာနောက်ဆက်ဖြက်စည်းတွေပေါ်လာတော့တယ်။တန်ရာအောက်ကိုလျှော့ကြလာတယ်။မိမဟာဖိအားကိုခံစားလာရတယ်။တင်းမာမှုအသက်ရှူချက်မှုကိုခံစားလာရတယ်။ သူအားရေဘူးရမျိုးနယ်တစ်ခုကိုသာပိုင်ဆိုင်နေရတော့မဟုတ်ပဲဝေးလာမယ်ကလေးငယ်တယောက်ကိုပိုင်ဆိုင်လာရတယ်။အဲ့ဒီချိန်ထိကလေးငယ်ဟာစိတ်ကူးရုပ်ပုံတစ်ခုပဲရှိနေသေးတယ်။မျောလင်းချက်တစ်ခုပဲဖြစ်နေသေးတယ်။ကူရော့ကလေးငယ်ဟာခိုင်မာတဲ့တက်ရှိအစ်မန်တစ်ခုဖြစ်လာပြီပေါ့။ပကတိအစ်မန်နဲ့အရာတစ်ခုဖြစ်လာတာနဲ့ပြဿနာအသစ်တွေဟာလည်းတိုးလာရပြီပေါ့။သူ့ရဲ့ဖွံ့ဖြ
ကလေးမွေးရမာကိုတည်တဲ့ခံရမလို့ကြောက်တဲ့ Kalisa and Lisa Dango Yitare, together Lisa, Migdrena Mabe, Songdwa Keshare. Mibwazema, Kanzayare, Kanza Chadwegale, Lugo Libi, Mubio Guevia Nijare. Migenha, 2 year at the Zeta Vine Pianida, Potane, at the 3 tongue Lego, Lule Luchene. Deviane Temale, Jujo Viaula, do name me and Wichene. Tusegu a magali count de polavi, let a yavlara gule lucine, dabeme, eddy a magali count de pola lu, trejo yamet down with the drigule, jamide. Eddy can sergeant nacune, peg can sergeant be ata di pisse, migin laha, eddy nacu jama, piamiani date, majagana pile shidaga or migin laha, eddy can sergeant nacu jama, driha pianida bare. သူကမုံတိုင်းတဲ့ကိုတယောက်တည်းဖြတ်လာခဲ့တယ်ဆိုတာကိုသူ့ရဲ့အသားဝင်ဖြစ်တဲ့အမေခင်ပွန်းစသည်တို့ကိုလည်းသိစေခြင်းနဲ့တခြားနဲ့တဲမှာလဲသူ့ကိုဒီလိုပြင်ပြတဲ့ဝေနာမျိုးကိုပေးလိုက်တဲ့ကဘာလောကကြီးနဲ့တူဘဝနဲ့သူ့မိသားစုတို့ပေါ်မှာလဲညူစုစိတ်ဆိုးမိတယ်မိခင်လာဟာဒီဖြစ်ကိုမကျေမနက်ကန့်ကွက်တဲ့သဘောနဲ့မလုံးမရှက်ငြိမ်သက်နေတော့တယ်လိုလာတဲ့စိတ်ထားရှိတဲ့မိ
ကျွန်တော်တို့ရဲ့ရေဘူးရသဘောထားကိုဖော်ပြတတ်တယ်အထူးသဖြင့်
တို့ရဲ့မိခင်ဘွားနဲ့ပတ်သက်တဲ့သူတို့ရဲ့သဘောထားကိုဖော်ပြတတ်ကြတယ်။ချိုကအောင်ဤတီးခန်းနဲ့ချိုကကောင်းမာပြီဆိုတဲ့လှုပ်ချင်တယ်။ချိုကညင်တဲ့နေတယ်။ချိုကတင်းမာနေတတ်တယ်။ဒီစိတ်အခြေအနေတွေကိုလာပြီးမိဖွားရတာကြာတာတို့ခက်ခဲရှိတာတို့ပေါ်ပေါက်လာလိမ့်ရှိတယ်။စိတ်ကြောင့်ရုပ်ဟာပြောင်းလဲသွားပြီးလွယ်ကူခြင်းခက်ခဲခြင်းဆိုတာတွေကိုဖြစ်ပေါ်စေတယ်။အိမ်မွေးတိရစ
ကိုယ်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 
ဒီနေ့ကျွန်တော်တို့ရဲ့ဒီဇိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒီဇိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒီဇိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒီဇိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒီဇိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒီဇိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒီဇိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒ
ဒီတော့ဒီအမေရိကန်ပြည်သူမှာတုံးနေပြီးပြင်သစ်ပြည်မှာမကြာခင်ကစတင်တုံးဆွဲခဲ့ပါတယ်။ England Maro di Tonsa Queen Ubrigo, Tango Yalisa Gogun in Milaga, Piatanke Vare. Dini Lango Tonginja, Mipua Yama, Widen Abel out the Dadale, Suragaro, Song Piapo Cabare, Mipua Yaraha, Nessa Lina I Jara Leshi, Nana I Dona I Labe, Jara Leshido, Dini Rejao, Tatare, Matadabu Sura, Shibuya, Gauchet, Swebuga, Totoli, Cabare. The two Mima Repuro, Yauja Pansi, Mima Mini, Zodalo, Mipa Yaraha, Tasun Sampia, Kesaji, the Kupian Navy, the two Mima Repuro, Leto, Legu, Regu, Tataware, Mikine, Muginza, Klingero, Yasa, Iha, Bello, she lays with a Kesa Male, Lugo Labi, Mu Mu Quavia, Tana Javare, Cho Mima Rejarole, Kalemula Yare, Dre, the Ru Wimpy Tema, Ha, Jenny, Kevy, Mani Dematite, Piani Tare. The rope clearly go, Mito Layara, ha, yena da vago, Lu you can lay other look, can zayare, Sisi Sophie Yagavyard Roma. Piaro Sumpian, a teacher, ye, piao, pieto, so be, Mipa Biza can zachego, Piaro Sumpian, dore, piao don, and nanshin tabare. Dang em wailing, narin, sunshon, boton londo, pieto yavian, teacher, jan kelo. Tamwe we now de out there, jan ye cabo, go pet abare. Tabe me, pure yer and mikia, do go ring arm, wait all like that, busy glina patalo. Tusane, Susan Lose, Tilose, de papa bonnie, eh? Go go rega, go dwe, darega, wait all like that, busy glego, puyin, pine, dant or two sam penny. D tusane, busy glego, lulo gare ya, mikia, bear kank and naga, bear dinda, tea, bowing kevatale, dago. Tumati babu, decling a ha, tu da machine, pelo loma, muipala came on pong babu, tabi me kuro, decling a ha, tu go, son qua, da bili. Tu winch a rideka, trelabi, tu go, son qua, dare, cling a goji, dupio and mikia, and le, and ore, winle, winere, say le, janide. Tu piace chenaga, eri mukins a kliha, tu lello, tu chelo, tu canagolo, do ye say bind the coup pit nizzi chemare. Kuro do winja lega, trelare, cling ega, woodawa bagala, do net the chassis bagala, do go medi bagala, mammy bagala. Do go in sound caronga, di daim you, di yoke lacadam you ne clearly yellow medi kea bagala, denibio yaye, do mababene, do go in go sound kea bala, do net di lose angle little ha, do need a date machine bagala, do ha lesser that drop, pega yabla mammy de, the zain diens and the young miata bagala. Mikiha to go see Joyama, Ubika say bonnie de dre and a denide. Go in some casino, garo de clingeha, to say go yo bonema, get them machine ya, to namiare ya to go pick at the ball, a meha, do ya make him wago drave. Gino me cat the ball, a good old duga, bulu grilly, de diggily, the dee the champion in a bogla de kuye, kuro de zazane down in a mekingo, pigo araniare, nunyane, simman pite yagali de kuye. Loga chidego, do yaw lare, drap, pure up your abaye, tabe me, do wait look like a cling egg, liga, miko niare, bulu quigley, did diggly pinny, drap,
The same dance and penny there, dread Eddie Bioderma, when I move your tree shutting penny there. Yamaro Jenea, Boa Bawin Jenny, Lumuri there. Ye Jimuri, Tongan in a Simon Lutimai. D. Tutaro Mima Biba Masolusiano. Dina Nigo Monomari, Gonom, Meekin Lounio, Mwebiza Meekin Yard, Lu, same Yuri, Tucharari, Timshi Udo, Tudaro, Tina Bono. Uma, Naga, Meekin Solution, Cleo do Twilight never we like Dabellino, Lu, Nametro Clea, the Rochetabe, D. Meekin in Malalu, Tijama Pare, Tuchare, Say, Susuwa Waidi, Mopo Lutinabe, Ero, Thru, the Pava, Thru, Amu the Media, Jam Yari, Gonom Ha. သူရေးပြထားတယ်လို့အမျိုးသမီးတိုင်းမှာဖြစ်တယ်လို့သူကတော့မထင်ပါဘူးပေါ့နော်။ဒါသူတိုင်းရဲ့စကားပါ။ဤကစကားချက်။တမင်းစီစံရွှေနေမန်းနဲ့ပေးပါ။မိခင်ပြုံများဟာမျက်နာမြင်လိုက်ပြီးတဲ့နောက်မှာသူရဲ့ကလင်းငယ်နဲ့တကိုယ်ရဲ့ဖြစ်နေရာကနေကွဲကွာခွဲခွာသွားကြတယ်။နောက်တော့သူတို့ကိုနှုတ်ချတိုက်ကြွေးပြုစုရတယ်။ဒီလိုပြုစုကြွေးပွဲတဲ့အခါမှာယင်းဤတဲ့အဟိတ်တရိစံဆက်ဆံရေးကိုပြန်လဲရရ
ကိုပြုစုရခြင်းဟာကိုဝင်ဆောင်စဉ်ကရရှိခဲ့တဲ့အားလမ်းမှုတည်မြဲမှုကြွယ်ဝမှုခြင်းတွေကိုပို့ပြီးရှေလျားအောင်လုပ်ပေးလိုက်တယ်လို့ဖြစ်နေပါတယ်။ဒါပေမဲ့ကလေးမွေးလာတဲ့အတွက်တာဝန်သက်တွေကိုကြောင်းလန့်စိုးရိမ်နေတဲ့မိခင်ပြောတွေလည်းများကြီးပါပဲ။ကိုဝင်ရှိနေစဉ်တုန်းကတော့သူ့ကိုယ်သူပဲဂရုစိုက်စရာရှိတယ်လေ။တခြားဘယ်သူကမှဂရုစိုက်စရာမလိုဘူးပေါ့။ကုရတော်သူဂရုစိုက်ရမ
ตัวมาบ้าดาวเองมาไม่ใช่เด็กเบ้ก็เสียงงาดาวเองอยู่ท่าไรก็ เอ็งก็เปลี่ยนยาวลาลาเนี่ยคลิ้งไงฮะตู้พ่อเว้นท้อเว้นบ่จีหลุดตู้เทียนลาเลยคลิ้งไงก็พิจารณาโน้ตชดใจจุยาราเรื่องก็เลยเสียงเนี่ยช่วงยาส่วนตู้ยังอ๋อลาเปียมากูรำเจ้าจ่าเลยโน้ตีก็เลยด้วยก็เอลาลาก็เสียงเนี่ยโน้ตใจด้วยก็แค่น่าจะน่าก็เสียงเนี่ยคลิ้งไงก็โน้ตสุรากูน่าจะเนี่ยคลิ้งไงก็ตู้โน้ตีก็ต้องน่าฮะตู้ยังคงอะไรก็สู้อยู่เนี่ยเลยโน้ตเทมีเลย ตู้พ่อตู้เบี้ยวเชิงบุกก็สู้อยู่ในเดลูเทมีเลยคลิ้งไงฮะตู้พ่อมีสุรวานเนี่ยดูในเดตู้ยังตัวตาตู้ยังอาตาตู้ยังลุลลาคุณก็เชิงชาวในเดอดีจะเซนเดียเซนตัดวาเลยก็ตู้แม่เนี่ยมีหน้าพี่ในเดที่ลูกพี่อารามมาช้าเจ้าในเลชิบาดีเดมีเงินเบี้ยวเนี่ยตู้เมื่อไรจะเซนยี่กันเลยเจ้าทุกบ้าเวมีเงินเบี้ยวฮะตู้คลิ้งไงก็กุญย์พิจูเบี้ยวช้าก็กุญย์เจ้าเนี่ยทุกทีตู้เมื่อสิก็กุญย์เจ้าเนี่ยเมื่อก็ตู้คลิ้งไ
คลิงเอโกยอพลูตบอทาดเลสุเรชัดรีกาเลจาวดิอาดรีบาเวมีเกมพิวฮาตูคลิงเอโกเยนาตะคูลูตบอทาดลาตูโกนาวชาเปนีเดวินโทวินโบตะคูลูตบอทาดลาตูนาลงดาโกชวนเบียงซีเดยาตะคูลูตบอทาดลาสุเรเกซามาซีวายเนไซตาบีดาซายาจาวดิมยาจีชีบาเรเดโจมีเกมพิวมยาโซเยมะเนตะแจเปียนยินดีงเวโกมงตีเดไซตา ปอบปอบจะบาร์เลยคลิงเอโก้เลี้ยวชูช้าร่าซูซูว่าว่าเสสนาซาดีรู้ฮะคลิงเอโก้มองที่มือกูพิจารณาแล้วก็น่าจะมีอภิปรายเท่าเสียงอภิเนาะมีเข็มอยู่ฮะตู้จ่าเวงโอตู้ทีวีเอรีมันเนี่ยแต่มือกูพิจารณาโพจูจ้าบาร์เลยกูคลีบออกมาที่รู้ใส่ทามิโอทามิลีจินสูบีน้ำตาหยาบีโซยใจเดวินเอรีกันในน่าจะโกงยามากูจ้าวนี่จะทำอยู่เรื่อยเช่นนี้จะบาร์ ที่โลกนี้สามีมาคลิปมีการนี้คลิปของมันนี่มันแต่เพียงนิดเดียวแต่ชาติว่าเสียงยิ้มยันในกว่าชาเรียชะการอคลิปเงี้ยเป็นการบังมาตรงเปียมุมชีเรียเช่นบ่าวคลิปเงี้ยการอเปียวเมย์ซ้อมเมย์งูเมย์ตัวดีตัวดาวเปียวเมย์ที่เราเป็นชีบาร์ชิดดาลามองดาลาดาวเวนจีดาลาดาวเวนเมย์ดาลาสุรากูคลิปเงี้ยบังมามาตีชาบ่าวที่รอ มีเงินเพื่อดูดาลีน้ำตาหยาบีใส่เสียงอะไรมีอาเป็นตาตมียาเองเองทำยี่ปัวมาเปียวชิมูยาเมลูมีอะไรในเรื่องไม่มาด้วยเลี้ยวจ้าบอมมาใส่เบียกองแค่ในเรื่องไม่มาด้วยฮะคลิปโอจีวีตัวเนี้ยอะไรคลิปตัวด้วยส่วนวีคลิปโอมันเนี่ยแต่แบบเพื่อจะทำยูเรชิบาร์เออุมาอาเป็นทรัสไรเอนส์นี่โซฟีทรัสไรส์ส่วนยี่ดีใจมาเป้ถ้าจะมีเงินแบบกระดิ่งใส่สุรามิวฮะตัวเปียวยาเข้าไป มีเขียนแบบกระดิ่งใส่สุราก็ชาดอเส้นในตัวเรื่องนี้มาชื่อไหนมาเลยทำเป็นแม่ลูมาร์โรเช่นวิโกลาบีมิวมิวกวยจากไหนมาเลย
ဒါပေမဲ့တမန်အားဖြင့်ပြောရရင်တော့မိခင်ရဲ့ဘဝမှာဒါသမီးရလာတဲ့အတွက်ပိုပြီးကြွယ်ဝလာပါတယ်ပိုပြီးမြင့်မြတ်လာပါတယ်ကလေးငယ်ဟာတဘာဝကြီးတစ်ခုလုံးကိုဝင်စားထားသူဖြစ်ပါတယ်ကလေးငယ်ရဲ့တာရီဟာနူးညံ့အီးဆန်နေတဲ့ပူနွေးနေတဲ့ပျော့ပြောင်းနေပါတယ်ကလေးဟာမိခင်ပြုဖို့တတ်တဝါလေးတကောင်ဖြစ်တယ်အပင်တစ်ပင်ဖြစ်တယ်သူ့မျက်လုံးထဲမှာမိုးဆက်တွေရှိတယ်မြင့်ရှိတယ
ကလေးတွေဟာရှိလာတယ်။ကလေးဟာအသက်ရှင်နေတဲ့ယမင်းယောက်ကလေးဖြစ်တယ်။ငဲ့ရကောင်ဖြစ်တယ်၊ကြောင်ရကောင်ဖြစ်တယ်၊အသက်ကလေးချစ်ကလေးပူတူတူကလေးခွဲကလေးပူစီကလေးစသဖြင့်အမေကခေါ်တယ်။အမေဟာချစ်သူတွေတုံးလေးရှိတဲ့စကားတွေကိုတုံးတယ်။ချစ်သူတယောက်လိုပဲကလေးကိုလုံးဝပိုင်ဆိုင်ခြင်းနဲ့ချစ်သူကိုပွေတယ်လို့ပွေတယ်၊ချစ်သူကိုနမ်းတယ်လို့နမ်းတယ်၊သူ့ယင်ခွင့်နဲ့မှအပ်ထ
chang dua re. Kli nghe zhe nong a ro kli ha. Cha kli rui lu be, ye bu ya re ka be. Kli tiak be. Tepi pi ne kli ha, ye bu ya ta bo ga ne bo gla ta bo go sang la re. Oza pi chen ne mi gen. Na yu da te mi gen miu su yin. Kli bo ne ne e se la re. Kli ne mi gen ye se san yi ha le. Shin le lue gu jim shi ro be shou tui la re. Kli ha, tepe ma ame ye kli pi ne vi. Tepe ma ro tu ye gu gwe pi dua re. Tu ye gu ba pi dua re. Miha tu ye atago, kli ye kanago re pa, tepe la chine. Tabi me kli ga le, tu se ne tu, tu atane, tu pokla ye lo shini ro, mi bjore taim lo chino bu pisan la re. Kli ha, kli ngebe pini tebe me, naga ma ji bien lu la miau la ro me, lu ji pie la ro me. Taja, mi ga, tu kli go, ye na da ba, pan sa mu pi zi tku lu be, tini di de. Tabi me tebe ane te ma we, kli ha tu po, wen to wen bu pini de. Minzo de ba pianide. Migaro clebo ma, ye yo yare dread winda nide, pionide. Clego, jumu puzu yara, clego, samsha yara, clego, pion loara go do genanide. Do ha chitu dialu, cle dread lo at their piezi to coo, pianidago, miare camaro, miha piore. Do boa do deshe muha, clea lo in sanarego. People piede lo do tine, dabe me, miki ye chiha, the peta piare chit. Bobi, DJ, canare, chick, cacare, chip, pia, agaro, chajang po babu. Mikiha, do ye chico, dom yanjin, makaya lo pite. Amiha, yau jadia, do ye gong dia, liza, jinu yare, bogo, diane, sasan yaram hobu. Ding ebi, illumajada de yagli de coo. Tikai loide, canago, lit coo de ma, munantare, doti do da, bioda de, winying liha, mikin po, yopin saya, dambo yellow, pa mamashi debu. Me po ma le yo bitu abi in bago ma bian ma bina de bu. Kalina so yin a miha. Tu tu re ti jen ni a de lo pieni de. Tu a pi a re tre. Kalizi ga bago ma bian mio lin lo mi a nai de bu. Di lo te pet de sun lo mu ye yo mu jang da lin. Hau jam ya ga mi kin go o ba bini da pite. Te gero mi kin bua ha go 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 bian chite. Na zi za wara brahita se. Se gu yin mu jo da mu. Uza pe mu sa ra re go bang si ta ra be pite ba re. Kitty yin jay mu ma, clay go chain chow ni de, and ye tia garo, clay mi go attire and me gin ha, de gardily say diamond jar, ma jay manap chinny de, may ma diap chinny de, chepe. Me ha po ma sana apien, is anime, though po ma jay manap chinime. Lumusa say, apien le du ha, yau jarte thing ere lutinime. Lashi pipiani de, boana bata luyo, and now gane bata luyo, myolin chet, give me any amu, she may. Eddie Kama, Miki Amati Nature, Doda Amy, Nina Che, who the Miago, Clee Boma, Supio Larete. Mangalering in Yeronga, Yemio Clerigo, Puida, Petre, Nene, Tawima Say Zoro Maro, Eddie Yemio Clerigo, Tupia, Chepia, Lupia, D. Dimabe. Miki are two Say Zo Nero Maso ye, Clee Bomabe, Mero Rabe. Clego Shite, Miki are, Clee Tiago, Yanina Mopu, Alongo, Thank John Yanina Pede. Yau jia bo ma, ba wen jin bo ma, lo ga ji bo ma, du guo du bo ma, bian bi, le sa qi ni ya wei pie de, di lu lou qin a, kli zhe an di ye xi nai ne. E di ka miu ma, du guo ding jia bei ni jin mia ro bu, gu ga te mei wu de ni de, kli ga la bi hu ha mei ti ha mei ni da ga de miu su ro, du ma, nao xie pie de. E di ka miu ma, mi ha ma bio nai no bu, kli ne ma ji nu nai bu, du guo kli ga nao xie ma bei nai an lou ya ro de, kli guo ji lai duo bei ye, lu ba gan di ga le guai lu. Sagu rigo, so pietara gale, poza, delu. Kliha,
Tu thien nai chen ni bo ha mi ba dwe nao she phit ni de. Tu sain win sa mu ne mi ba ri ye sain win sa mu ga tacha si phit ni de. A di kha mi ba ri ga khlin nge go tu na ma le de swan lo mu ri a lou go khain naw da ba be. Shai me su me a khan ne ma pait lawn tha me. Kaza si ya go tain tha lai me sa ta pye ni myo song ne ko nyat daw da ba be. Khlin ga da ri go na ma le bu di do phi san me nyin san me a me shin pya da ri go na ma le bu. A me ga Tu ye twin say tago, two pound mum gina bego. Tu say go, tu jow, tu say wins amu, tu sana, sadi roha, soup bang, puzzi, meat babi, gavati to coop chedore. A meha eti gavaloga gidego, wim gina boo. A pinka veti luyare, a mea simian cigandriha, clepo namle nice yare, tabem chia yadre penide. Clea gibia ladi, ti tarigo, ganga namle nide boo. Yenonga me quim abu kere, say wins amu dre, tambu shire, gavaloga gidego, tu. ตุ๊กโกดีโลซีเมียนซีแกนတွင်เนี่ยกั้นแต่ชุบเฉยยาบ่มุล่ะโซบี้เมโกลောင်းเดตุ๊ตะเพิ่นตาหยอกจาเลซอเพียงปู่บี้ตีตาเดตาหยอกจาเลหาตุ๊ยะโพตะบาวะจองแมนแต่เนบี้เมมตาตะหยอกผิดเดเมกะเป้เดไม่อ้อซาโกเชมอหลามเปียงผิดเดเมกะตาโกซาแจ่ผู้เปียวเดดาใบแมเมกะตาเยตินจาปุ๊กซาริโกมตั่วแต่ผู้จ้องซาริโกน้ำมะเลบุ ตูเนี่ยอยู่อมีมไล่နိုင်တော့ဘူးတခါတလေမှာအမေကဒါကိုပြောလို့မရတဲ့အတွက်ငိုမိတယ်မျက်ရည်ကျမိတယ်ဒါတွေကိုယောက်ျားလို့သူတွေကတော့တိတ်နားမလဲနိုင်ချဘူးပေါ့နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတို့တာပါ